ကျွန်တော်အဲ့ဒါကျွန်တော်ရဲ့ညီလေးကိုဝင်းမြန်ကိုကျွန်တော်မေးကြည့်တယ်။မေးကြည့်တော့အကိုကြီးနဲ့ကျွန်တော်တို့အသက်အရွယ်ဆိုတာပေါ့နော်။ဒီပိုင်းရင်နိုင်တွန်းတဲ့အရွယ်တွေဆိုတော့ပြုပြင်ကောင်းမယ်ပေါ့။အေးအကိုကတော့မပြုပြင်ဘူးနည်းနည်းတော့ကြောက်တာပေါ့။အာဘာမှမဖြစ်ဘူးအကိုတဲ့။ကောင်းတယ်ဆိုတော့အဲ့ဒါလာမယ့်30ရင်းနေတော့ဟောဆရာဦးကျော်သူရနဲ့ညနာကိုနည်းနည်းပါခေါ်မလား။ဟုတ်ကဲ့။ဟိုနေပါတော့ချူချူချူထူတာပေါ့အကြံပြုအဲ့ချူထူမဲ့လုပ်ငန်းလေးတော့လုပ်မလားလို့စိတ်ကူးပေါ့စိတ်ကူးထားပါသေးတယ်ခင်ဗျဖြစ်ရင်လည်းဖြစ်မှာပါဟုတ်ကဲ့အဲကျွန်တော်အနေနဲ့ကတော့နည်းနည်းပါးပါးပေါ့ပြောကိုယ့်ရဲ့အသားရေနည်းနည်းရင်းရင်သွားတဲ့အခါမျိုးဘာညာဆိုဒီလိုအထောက်ပံ့ဖြစ်တဲ့ခန္ဓာမျိုးဆိုရင်တော့လုံးသိနေလို့ပဲအကြံကတော့မြင်ပါတယ်အန္တရာယ်လည်းမရှိရင်ပေါ့နော်အန္တရာယ်ရှိဘူးတော့မလွယ်ပါဘူးဒါနိုင်ငံတကာမှာတော်တော်များများလုပ်နေကြတာကျွန်တော်တို့ပုံမှန်ဖြစ်မှာတော့အခုမှဘီကီနီဖြစ်သေးတာပေါ့ဒါလည်းတော့ကျေပြန့်လာမှာပါကျွန်နိုင်ငံကျော်ရွှေရှင်မန်းမင်းကြီးတွေလုတ်တယ်လို့ကြားခဲ့ပါတယ်ဒါပေမဲ့ဟိယဆေးပါကြားရတာပေါ့မြင်တော့မမြင်ရပါဘူးနော်ကောင်းပါတယ်ကိစ္စဒါတော့အားပေးပါတယ်ဟုတ်ကဲ့ပါဗီဒီယိုခစ်ကတော့အန်ကယ်တို့ဒေါ်မေဘ15နှစ်ကိုဇက်တိုက်ကျော်ဟိန်တို့ဟိုဒွေတို့လွယ်မိုးတို့ကိုလူမင်းတို့ဒီနီထလင်းတို့ဝလူကျော်တို့နဲ့အဆက်မပြတ်အန်ကယ်ရိုက်ခဲ့ပါတယ်15နှစ်လောက်နောက်ပိုင်းကျတော့ဗီဒီယိုဈေးကွက်နည်းနည်းဒီလှုပ်ရှားမှုမကောင်းတဲ့အခါကျတော့လည်းတန့်သွားတာပေါ့နော်အခုတော့ရုပ်ရှင်လုံငန်းပြန်စတာပေါ့စတော့လည်းအန်ကယ်တို့ထဲလျောက်ပါခဲ့ပါပြီဒီချိန်ထိအနုပညာလှုပ်ရှားမှုတွေလုပ်နေရတဲ့အပေါ်မှာဘယ်လိုမျိုးပြောချင်လေးရှိအောင်လဲရှင်အနုပညာလုပ်ကံကတက်ကောင်းပါတယ်အန်ကယ်ကတော့အကောင်းမြင်ဝါဒပဲဒီလုပ်ငန်းကလူရှိနေအနုပညာလုပ်ငန်းရှိနေမှာဗျလူတွေလူသားတွေရှိနေဇလန်းတွေဇက်ွက်တွေရှိနေမဲ့အမြဲတမ်းရှိနေတာပဲအဲ့တော့အဲ့ဒါတွေကအန်ကယ်တို့အတွက်ဇလန်းနေပဲအန်ကယ်တို့အတွက်အနုပညာလုပ်ငန်းနေပဲဒီလူတွေရဲ့နှလုံးသားတဲ့လူတွေလိုချင်တဲ့ message တွေကိုဘယ်လိုပေးနိုင်မလဲဆိုတာကို director တွေကနေပြီးတော့သူတို့ညံကွန့်ပြီးတော့ဒီပေးတာကိုတင်ပြတဲ့နေရာမှာပေးတာရင်မထဲကိုရောက်သွားတဲ့ကားမျိုးဆိုတော့အောင်မြင်တာပေါ့နော်ကျွန်တော်အားပေးတဲ့ပရိသတ်ကကျွန်တော်ယေရှုရှိနေပါထုံနည်းတူဆိုအနုပညာအလုံးအနုပညာရှင်အလုံးကကိုယ်အားပေးတဲ့ပရိသတ်ကိုအမြဲတမ်းကိုယ့်ရဲ့ကျေးဇူးရှင်ကိုယ့်ရဲ့မိဘတွေကိုယ့်ရဲ့အားပေးတဲ့ပရိသတ်များစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းပြည့်စုံပါစေဆိုပြီးတော့အမြဲတမ်းထားဝရဆုတောင်းပေးနေကြပါဆုတောင်းပေးမှသာလေကိုယ့်ကျေးဇူးရှင်တွေများများကိုယ့်ကိုပြန်လဲပြီးတော့ကျေးဇူးပြန်တုံ့တိုင်တုံ့ပြန်နိုင်မှာဖြစ်ပါတယ်ဒါလေးကတော့လူတိုင်းလုံးတဲ့ခန္ဓာမျိုးဖြစ်ပါတယ်